ဖျားလို့မဖြစ်ဘူးအားလုံးတို့ကျမကျမ်းမာနေမှာဖြစ်မယ်ကိုခင်အကောင်အနာကိုစီတောက်ထားတယ်အားလုံးတို့တို့ကြော်ဖြတ်ကြပါစို့တောင်ကိုရီးယားရောက်မြန်မာနိုင်ငံသားမဲဆန္ဒရှင်ရေးအတွက်ရဲ့ရှစ်ဆယ်ရာခိုင်နှုန်းကကျွတ်တင်ဆန္ဒမဲ့ပေးခဲ့ကြတယ်လို့ဆိုမျိုးမြန်မာတန်ယုံကကြေညာပါတယ် ကျွတ်တင်ဆန္ဒမဲ့ပေးခွင့်ရှိသူ986ရာကျော်ရှိပြီးမဲ့ပေးခဲ့သူဦးရေကတော့9000ရာကျော်ရှိတယ်လို့လည်းသိရပါတယ်။တောင်ကိုရီးယားရဲ့မြန်မာနိုင်ငံသားမဲဆန္ဒရှင်တွေကျွတ်တင်မဲ့ပေးနိုင်ဖို့မနေ့ကအောက်တိုဘာ17ရက်အထိတန်ယုံကမဲယုံဖွင့်လှစ်ပေးခဲ့တာလည်းဖြစ်ပါတယ်။တောင်ကိုရီးယားမှာကျွတ်တင်မဲ့ပေးခဲ့တဲ့အစပိုင်းရက်တွေမှာတော့မဲလာပေးသူများတာနဲ့စီမံခန့်ခွဲမှုတချို့ကြောင့်အ
မဲဆန္ဒရှင်တွေရောကုညီပေးကြသူအလုံးကိုကျေးဇူးတင်တယ်လို့တန်ယုံကဆိုထားပါတယ်2015ထွေထွေရေကောက်ပွဲတော့ကတောင်ကိုရီးယားရောက်ကြိုတင်မဲ့ပေးခဲ့တဲ့မြန်မာနိုင်ငံသားမဲဆန္ဒရှင်48ရာခိုင်နှုန်းကျော်သာရှိခဲ့တယ်လို့လည်းတန်ယုံရဲ့ထုတ်ပြန်ချက်အရသိရပါတယ်